မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေဆရာတို့အချိန်တွေတွေနဲ့ပြောင်းလဲလာတာအခုဆိုရင်2024ခုနှစ်နိုဝင်ဘာလအတွက်ကိုဆရာဥစွာပထမဟောစတန်းကြီးကိုဟောကြားပေးမှာဖြစ်ပါတယ်ခင်ဗျအဲပုံမှန်ဆိုရင်ဆရာဟောစတန်းကြီးတွေဟောရင်ဘာမှမပြောပြင်မယ်မိတ်ဆွေတို့အတွက်ဒီတစ်ပတ်လာမှာတော့ဆရာဒီဗီဒီယိုလေးကိုအတိုလေးခဏစကားပြောချင်ပါတယ်ဆရာရေဟောစတန်းကြီးကဘုဒ္ဓအတွက်လဲဆရာဟောစတန်းကြီးကဘာလဲဆိုလို့ရှိရင်ဆရာမိတ်ဆွေတွေအားလုံးကလာတာဟောစရန်ကြီးကိုဆရာဟောပြရတဲ့ရည်ရွယ်ချက်ကတော့ဒီကလာတာအတော်တွေမှာဆိုမိษွေတို့အနေနဲ့ဗေဒင်ကြီးရတာအခက်အခဲအကြောင်းအရာမျိုးစုံရောက်ဖြစ်စေပါမူမိษွေတို့အိမ်ဆောက်ပနတ်ရိုက်ရည်ရင်းတူလို့တဲ့အခါပဲဖြစ်ဖြစ်အိမ်ထောင်ပြုစိတ်ဆက်မင်္ဂလာပြုတဲ့အခါပဲဖြစ်ဖြစ်ဩခရီးတော်ထွက်ခြင်းနဲ့နဂါးကောင်းကဘယ်ရက်လဲ့နေမလဲဆိုတဲ့မိษွေများနော်မိษွေတို့ရဲ့လိုရာကိစ္စတွေဟောတလာတာအတော်တွေမှာငါတော့ဒါလေးကိုစတင်လုပ်တဲ့အခါဒီຢာလေးတွေကိုတိထားမှာပဲဒီလုပ်ငန်းတွေလုပ်ရင်ရွှေစည်းနဲ့ပတ်သက်တာတွေဒါမျိုးတွေနဲ့ပတ်သက်လို့ဆရာကတနည်းအားဖြင့်တလားလုံးကိုဖြစ်ပေါ်လာမဲ့အရာတွေကိုဆရာကအကျဉ်းဆရာကပြောပြပေးတာဖြစ်ပါတယ်။ဒါကြောင့်ဆရာမိတ်ဆွေတွေနေနဲ့အားလုံးနဲ့တော့တက်ဆိုင်ပါတယ်။အထူးသဖြင့်လိုအပ်ရင်လိုအပ်တဲ့နေရာအနည်းအနှစ်သာရပြေဝတဲ့တလားတာဩဇလန်အကျဉ်းချုပ်ဆိုတာဆရာပြောရင်းနဲ့ဆရာမိတ်ဆွေတွေဆရာတို့17လပိုင်းနိုဝင်ဘာအတွက်တလားတာဩဇလန်ဆရာတို့စတင်ဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာ။ယေရှုတင်ပါတယ်ဆရာငယ်ပါနမောတတဘဂဝတောအရဟတောဓမ္မံတံဘုဒ္ဓတာတာရဏနှစ်2568ခုနှစ်မြန်မာတပ်ပလက်1386ခုနှစ်တဇောင်ဘုံလအတွက်ဟောစရံခရစ်နှစ်2024ခုနှစ်နိုဝင်ဘာလ17လပိုင်းတွင်တလတာဟောစရံနေ့ချောင်းရံဆောင်ရံအတွက်ယေရယာဤလအတွင်မှာ15ရက်17လ2024ခုနှစ်တောက်ကြနေ့ဟာတဇောင်ဘုံလပြည့်နေ့ဖြစ်ပြီးတော့30ရက်17လ2024စနေနေ့ဟာတဇောင်ဘုံလပွဲနေ့လည်းဖြစ်ပါတယ်အဲဆရာကကြားဖြတ်ပြောချင်တာဆရာအိမ်မှာဆိုရင်ဆရာတို့တဇောင်ဘုံလပြည့်ဆိုလို့ရှိရင်ဆရာအိမ်မှာဈေးခင်ပွဲဈေးဆရာပူဇော်ပွဲတွေရှိပါတယ်ဆရာမိတ်ဆွေတွေနီးတဲ့မိတ်ဆွေများဖိတ်ပြရစေခင်ဗျာရွှေရင်ကျော်ဆရာပူဇော်ပွဲဖြစ်ပါတယ်ခင်ဗျာဆရာဖေရဘေးရောဂါအတိုက်ခိုက်တဲ့ဆက်တဲ့ဆရာဘုန်း20လောက်ရှိပြီအဲ့တော့ဆရာမိတ်ဆွေတွေအားလုံးကြုံရင်ဘာမှမလိုဘဲနဲ့ဝင်ရောက်ပြီးတော့အားလုံးကိုပေါ့အားလုံးကိုဖိတ်တယ်ဝင်ရောက်ပြီးတော့မိတ်ဆွေတို့အနေနဲ့ဝင်ရောက်အဲတုံးဆောင်ပေးကြပါအောင်လို့ဆရာကပိတ်မှန်တကအပြုရင်းနဲ့ပြန်ပြောပြပါမယ်ဒီ17လပိုင်းတွင်မှာဆိုရင်15ရက်17လ2024တောက်ကြနေ့ဟာတဇောင်ဘုံလာပြည့်နေ့ဖြစ်ပါလေခင်ဗျာဒါအပြင်30ရက်17လ2024စနေနေ့ဟာတဇောင်ဘုံလာကွယ်နေ့လည်းဖြစ်ပါလေခင်ဗျာဒီလအတွင်းမှာနဂါးကောင်းအရှိအရတ်တို့လှည့်ပါတယ်အမီးကအနောက်ရက်ဝမ်းကတောင်ရက်ကြောကမြောက်ရက်တို့အတီးတီးတည်ရှိနေကြပါတယ်အဲမိတ်ဆွေတို့အနေနဲ့နဂါးကောင်းလှည့်တဲ့အခါမှာနဂါးကောင်းအပြောင်းအရွှေ့နဲ့ပတ်သက်တာမျိုးတွေဟုတ်လားအမီးကိုလျှောက်ဝမ်းကိုဖောက်ဆိုတဲ့တလတာမျိုးတွေမှာမိတ်ဆွေတို့ရဲ့ခရီးသွားလာမှုနဂါးကောင်းဆိုင်ရာလေးတွေမှာတော့ရှေးထုံးလည်းမပဲကောင်းဈေးထုံးလည်းမလွယ်ကောင်းဆိုတဲ့အတိုင်းဒီရက်နဂါးကောင်းအပြောင်းလဲလေးတွေမှာတော့တတိထားပြုမှုစင်ကျင်ပေးဖို့တော့ဆရာကထပ်လောင်းမှာကြားလိုက်ပါရစေခင်ဗျာဒီလအတွင်းမှာအဓိကကတော့နဂါးကောင်းမှာအရှိတ်အရက်တို့လှဲပါတယ်ထို့အတူအမီးကအနောက်ရက်ဝမ်းကတောင်ရက်ကြောကမြောက်ရက်တို့အတိအပြီးတရှိနေကြပါတယ်ကျမ်းမာရေးနဲ့ပတ်သက်လာရင်ဒီလအတွင်းမှာအထူးသဖြင့်အသက်ရှူကြတာမျိုးတွေဥဝမ်းပိုင်းနဲ့ပတ်သက်တဲ့အရာတွေလေထိုးလေအောက်နဲ့ပတ်သက်တာတွေအဖြစ်များရာတက်ပါတယ်အထူးသဖြင့်ရာသီအလေးထအကူပြောင်းကာလတွေကြောင့်ဂယုဆိုင်တင်ပြီးတော့အသက်ကြီးသူတွေအနေနဲ့ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့လေနဲ့ပတ်သက်သောအရာတွေလေဖြတ်လေဖျားနာမျိုးတွေအဖြစ်များရာတက်တဲ့အတွက်တော့ရာသီအကူပြောင်းကာလမျိုးမှာလေနဲ့ပတ်သက်သောအထူးသဖြင့်ဝါရောနဲ့ပတ်သက်တဲ့အရာလေးတွေအထူးဂယုဆိုင်စင်ကျင်တင်သောလဖြစ်ပါလေခမရဒီလအတွင်းမှာရွှေစည်းမငိမ့်မသက်ဖြစ်တာမျိုးအတက်အကျများလာမျိုးလေးတွေကြုံရတတ်တယ်ထို့အတူတက်ထုတွင်းထက်ဓာတ်ဆီဒီဇယ်အိမ်ဆောက်ပစ္စည်းအစရှိတဲ့လုပ်ငန်းတွေဟာဈေးတက်ရှင်သို့မဟုတ်ဝယ်လိုအားချပါခြင်းမြင့်တက်ခြင်းမျိုးတွေကြုံရနိုင်ပါတယ်ခင်ဗျရေထွက်ကုန်ပစ္စည်းတွေကုသန်းဆောင်ဝယ်ရေးဆိုင်ရာလုပ်ငန်းတွေအလှကုန်ပစ္စည်းတွေအထည်လုံးအလိပ်ဆိုင်ရာလုပ်ငန်းတွေဆက်ပစ္စည်းဆိုင်ရာလုပ်ငန်းမော်တော်ယာဉ်နဲ့ပတ်သက်သောအရာမျိုးတွေခရီးသွားဆိုင်ရာလုပ်ငန်းတွေအနည်းငယ်ငြိမ်သက်ပြီးတော့အယောင်ပါခြင်းအားနည်းခြင်းမျိုးအထွန်းကားမှုအားနည်းခြင်းမျိုးကြုံရတတ်ပါတယ်ထို့အတူမိတ်ဆွေတို့အနေနဲ့ဒီအရာလေးတွေကိုလှုပ်ဆောင်မယ်ဆိုရင်တော့အတတ်နိုင်ဆုံးဒီကာလအတော်တွင်မှာတော့နည်းနည်းလေးကံရဲ့အားနည်းမှုသို့မဟုတ်ရင်အဲဟိုဆိုရလို့ပေါ့နည်းနည်းလေးအကြံ့အကြာလေးတွေတော့ကြုံရတတ်တာအသေးချာပဲဖြစ်ပါလေခင်ဗျာကိုယ်ပိုင်လုပ်ငန်းဆက်တူလုပ်ငန်းစားတောက်ကုန်လုပ်ငန်းတွေစံစီစီစာဆက်
စားတော့ကောင်အဆရှိတဲ့လုပ်ငန်းတွေစံစီစေးစားစိုက်ပျိုးတင်းငန်းနံနဲ့ပတ်သက်တဲ့အရာလေးတွေမှာတော့မိတ်ဆွေတို့အနေနဲ့ရှေ့တူဆောင်ရွက်တင့်တော်လာဖြစ်ပြီးတော့အထူးပဲအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်အမှုပညာဆိုင်ရာလုပ်ငန်းတွေဘာသာရေးဆိုင်ရာလုပ်ငန်းများတဲ့ဟုတ်လားအများနဲ့ဆက်ဆက်ပြီးတော့ပတ်သက်ပြီးလုပ်ရတဲ့လုပ်ငန်းများအနေနဲ့ဆိုရင်တော့အနှင်းငယ်အခက်အခဲလေးတွေကြုံရတာမျိုးလေးတွေเนาะတာမန်ထက်တော့ပို့ပြီးတော့ရုန်းကန်ရတာမျိုးတွေကြုံရတတ်ပြီးတဲ့အခါနိုင်ငံခြားခရီးသွား passport ဗီဇာလုပ်ငန်းနဲ့ပတ်သက်တာဆိုပညာရေးနဲ့ပတ်သက်ပြီးငါကနိုင်ငံခြားခရီးသွားကိစ္စတွေပြီးပါပြည်တွင်းခရီးသွားနဲ့ပတ်သက်ရင်ပညာရေးဆိုင်ရာကိစ္စလေးတွေမှာအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့နေထိုင်ခွင့်လျှောက်တာတွေ passport ဗီဇာလုပ်ငန်းတွေဟာမိတ်ဆွေတို့အတွက်ပိုပြီးအားသာကောင်းမှုပြီးတော့ခြေလိုဆောင်ရွက်လှုပ်ဆောင်ရင်ပုံမအခွင့်အလမ်းကောင်းတွေရရှိတော်လာဖြစ်ပါတယ်ခင်ဗျာလူငယ်တွေအစီအစဉ်မှာတော့ဖူးစာဘတ်ပေါ်ခြင်းတွေမိမိရဲ့ဟာလားဟိုတတတာမှာဖူးစာဘတ်ဟာလားအစ်စ်ကိုတွေ့ရတာမျိုးလေးကြီးဂျုံကတက်ပြီးတဲ့အခါမထင်မဖဲအိမ်အောင်ကြတတ်တော်လာဖြစ်တယ်တို့ကြောင့်မိတ်ဆွေများအနေနဲ့ဟိုဆရာမိတ်ဆွေငဘကဖူးစာမပါသူတွေမိမိချစ်တော်မြန်လို့တော်သူကိုဖွင့်ပြောတာမျိုးတော့မဟုတ်ခရီးများများထွက်ပေးတာမျိုးဟောဟိုစွန့်ရလို့ပေါ့မိမိရှိကိုဖူးစာဘတ်ဆိုက်ဆိုင်မများရောက်လာတာမျိုးကြီးဂျုံကတက်တော်တော့မဟုတ်ဘဝအတွက်အနာဂတ်အတွက်ဖူးစာဘတ်တွေကိုရှားတွေးတက်တော်လာဖြစ်ပါတယ်စံတော်လက်ပေါ်ပူပွဲဝင်လာတတ်သဖြင့်သမီးစားများအနေနဲ့ကတော့အဆိုးမရှိဘူးပေါ့အရှိကြီးမှာတော့ကံကောင်းနေနိုင်တာပေါ့တို့ရတွင်သမီးစားများအနေနဲ့အိမ်တော်ပြုရန်တိုင်ပင်တဲ့အခါမှာတော့ပြဿနာဖြစ်ရတာမျိုးတွေတဦးနဲ့တူတယောက်နဲ့တယောက်မိသားစုကိစ္စလေးတွေမှာအနေနဲ့ညှိနှိုင်းရခက်တာမျိုးလေးတွေအဆင်မပြေတာမျိုးလေးတွေတော့ကြုံသွားတတ်ပါတယ်ခင်ဗျာတို့တော်ဆရာမြှောက်ပေးလိုက်ပါမယ်ဘာဖြစ်ဖြစ်ကိုချစ်လို့ကိုပေါင်းရမှာဆိုတော့ယူသားယူဆရာရှိကိုမင်္ဂလာရက်လာရွေးလို့ရပါတယ်ဆာရနော်အိမ်တော်ပြုတ်ဖို့အတွက်မိဆွေများအိမ်တော်ရှင်များဖို့တာသမီကိစ္စများကြောင့်အနေငယ်စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်ပါတယ်ငွေကြေးဆိုင်ရာကိစ္စများကြောင့်တာသမီကိစ္စတွေမှာငွေကြေးဆိုင်ရာကိစ္စလေးတွေအကုန်ကြများရတာမျိုးလုပ်ငန်းကိစ္စလေးတွေကြောင့်အိမ်တော်ရေးပတ်မှာဟုတ်လားမိမိရဲ့အိမ်တော်ဘက်အပေါ်မှာအနေငယ်အနေအီးတာမျိုးမိမိတို့အိမ်တော်ရေးက ETA ဆန်နိုင်တာမျိုးလေးတွေကြုံရတတ်ပြီးတဲ့အခါမိတ်ဆွေတို့အဆက်အသွယ်ပြတ်နေသူတွေငကောကမိတ်ဆွေတို့အဆက်အသွယ်မရသူတွေလုံးဝမျော်လင့်ချက်အားနည်းသူတွေတောင်မှဒီလအပြင်မှာအဆက်အသွယ်ပြန်ရတာမျိုးတည်ငောင်းမျိုးတွေကြားကိုကြားရတတ်ပါတယ်ခင်ဗျာဒီလအပြင်မှာအထူးသဖြင့်အမွေကိစ္စတွေအမှုကိစ္စတွေရုံးကလနာဆိုင်ရာကိစ္စလေးတွေကိုအတတ်နိုင်ဆုံးကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာအားနည်းသလိုဟိုမိမိအနေနဲ့အတတ်နိုင်ဆုံးမဖြစ်တာတော့အကောင်းဆုံးနဲ့မိမိရဲ့အကံကိုထိန်းထားနိုင်ရင်ပုံမတင့်တော်ပါတယ်ခင်ဗျာအကယ်၍မိတ်ဆွေတို့အနေနဲ့မဖြစ်မနေကြုံရပြီဆိုရင်တော့ကိုကိုယ်တိုင်ဦးစီးဦးဆောင်တာထက်တဦးတယောက်ကိုစတိဦးဆောင်ခိုင်းတာမျိုးတော့မဟုတ်စတိရောင်းလိုက်တာမျိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒီလအတွင်းမှာအဝါရောင်မိုးပြာရောင်ခရမ်းရောင်တွေဟာမိတ်ဆွေတို့အတွက်အကျိုးပေးကံကောင်းစေပါတယ်အကျိုးပေးတဲ့ကဏ္ဍအနေနဲ့ဆိုရင်တော့ခုနှစ်ကဏ္ဍ6ကဏ္ဍ9ကဏ္ဍ3ညာကဏ္ဍတွေဟာမိတ်ဆွေတို့အတွက်ကံကိုအားသာကောင်းမွန်စေပြီးတော့အင်္ဂါတနင်္လာအဆရှိတဲ့နေသားတွေအဲ့ဒီရက်တွေမှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်ရင်ကံကောင်းခြင်းနဲ့ဟုတ်လားကံတရားရဲ့အထောက်အပံ့ကိုရရှိစေမယ်လာဖြစ်ပါတယ်မိတ်ဆွေတို့ဒီလတာအတော်တွေမှာအဋိဌံပြုလို့သူများအနေနဲ့ကတော့ဘုတ်တော်ဘဂဝါဆိုတော့ပတိကို7ရက်တိတိအဋိဌံပြုပါကမိတ်ဆွေတို့ရဲ့လိုရာကိစ္စမှန်မှပြေဝါအောင်မြင်မယ်လာဖြစ်ပါတယ်ဤလအတွင်းမှာအဆောင်ပြုလို့လိုတဲ့မိတ်ဆွေများအနေနဲ့ကတော့အင်္ဂါနေ့မှာဇီးသားနဲ့ဇော်ကြီးရုပ်ထုပြီးဆောင်ရင်မိတ်ဆွေတို့ရဲ့အလိုပြေဝအောင်မြင်လို့ကြံတိုင်းအောင်ဆောင်တိုင်းမြောက်စီမှာအသေးကြပဲဖြစ်ပါလေခမညာဒီလအတွင်းမှာအရေးကြီးတဲ့ကိစ္စရက်တွေကိုပြုလုပ်တဲ့အခါကျရင်ဆရာအင်္ဂလိပ်လိုပဲပြောပါမယ်နိုဝင်ဘာလ15ရက်29ရက်နေ့တွေမှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်လှုပ်ဆောင်မှာအောင်မြင်ခြင်းတိုးတက်ခြင်းတွေရရှိပါလိမ့်မယ်နှလောပေါက်မှာတရွတ်သေးဆိုတဲ့ဆရာရဲ့မိတ်ဆွေများအိမ်အောင်ပြုစစ်ဆက်မင်္ဂလာလက်ထပ်ပြုလုပ်လို့တဲ့မိတ်ဆွေများအင်္ဂလိပ်လိုနိုဝင်ဘာက9ရက်15ရက်16ရက်နေ့ဒီမှာလှုပ်ဆောင်ရင်အားသာကောင်းမှန်ပါတယ်ခင်ဗျာအိမ်ဆောက်ပနက်ရက်ရေလွင်းတူးလို့တဲ့ဆရာရဲ့မိတ်ဆွေများအနေနဲ့ကတော့ဒီနိုဝင်ဘာလအတွင်းမှာဆိုရင်နိုဝင်ဘာလ9ရက်17ရက်16ရက်နေ့ဒီမှာပြုမှုဆောင်ရွက်လှုပ်ဆောင်ရင်ကံရဲ့အားသာခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါယဟန်ခံရှင်ပြုအိမ်တက်မင်္ဂလာပြုလုပ်လို့သူများအနေနဲ့နိုဝင်ဘာ3ရက်15ရက်19ရက်နေ့ဒီမှာပြုမှုဆောင်ရွက်ပါခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့အဆက်ဆက်အရာရာကံကောင်းစီပြီးအစဉ်ပြေတိုးတက်အောင်မြင်စေဟန်လူရမှုပြုမှုဆောင်ရွက်တိုင်းမှာအဝါရောင်လက်ကင်ဘဝသူမဟုတ်အဝါရောင်လက်ပတ်လေးကိုစောင့်သွားပြီးတော့ပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းတိုးတက်ခြင်းတွေရရှိစေနိုင်ပါတယ်ခင်ဗျာ